ဆိုရင်အဓိကသွေးကြောကပင်မသွေးကြော3ကြောရှိတယ်ပေါ့နော်ဒီပုံလေးကိုကြည့်လိုက်မယ်ဆိုရင်ဒီဘက်ကဆင်းလာတဲ့ဟာတစ်ကြောရှိတယ်ပြီးရင်ဒီကနေဆင်းလာတဲ့ဟာတစ်ကြောရှိတယ်ပြီးရင်ဒီကနေပြီးတော့အနောက်ကိုပတ်သွားတဲ့ဟာတစ်ကြောရှိတယ်ပေါ့နော်ဒါကိုနံပါတ်1လို့ပေးလိုက်မယ်ဒါကိုနံပါတ်2လို့ပေးပြီးတော့ဒါကိုနံပါတ်3လို့ပေးလိုက်မယ်ပေါ့နော်အဲ့တော့ပင်မသွေးကြော3ကြောရှိတယ်အဲ့တော့နှလုံးသွေးကြောပိတ်ပြီးဟေးဆိုရင်ဘယ်သွေးကြောကိုပိတ်တာလဲဆိုရင်သွေးကြောပိတ်တာဒီနံပါတ်1ဖြစ်ရင်လည်းဖြစ်မယ်နံပါတ်2ဖြစ်ရင်လည်းဖြစ်မယ်နံပါတ်3ဖြစ်ရင်လည်းဖြစ်မယ်အဲ့တော့နှလုံးသွေးကြောကဘာကြောင့်ပိတ်ရလဲဆိုရင်ဒီသွေးကြောလေးကိုဒီမှာအကျယ်ချဲ့ပြမယ်ပေါ့နော်ဒီမှာမန်ဘလူးနဲ့ကြည့်လိုက်တဲ့ပုံလေးဒီသွေးကြောလေးဒီမှာဆိုရင်သွေးနီဦးလေးတွေရှိတယ်သွေးကြောထဲမှာသွေးနီဦးလေးတွေတွားနေတယ်ပေါ့နော်ဒါပေမဲ့ဒီအဝါလေးကိုကြည့်လိုက်ပေါ့နော်ဒီအဝါလေးကိုကြည့်လိုက်တဲ့အခါကျရင်ဘာကိုပြောတာလဲဆိုတော့ဒီသွေးကြောနံရံမှာကပ်ပြီးတော့ဖြစ်ပေါ်လာတဲ့ဒီအစီခဲလေးတွေဖြစ်တယ်ပေါ့နော်အဲ့ဒီအစီခဲလေးတွေကဘာကြောင့်ဖြစ်လာလဲဆိုတော့တချို့တွေဆိုရင်ဥပမာအဖြစ်ဘာရှိလဲဆိုတော့သွေးတိုးရှိတယ်သွေးတိုးရှိတယ်ပေါ့နော်တချို့ဆိုရင် blood pressure တွေများတယ်နောက်တစ်ခါကျတော့တချို့ဆိုရင် cholesterol တွေများတယ်ဝါလော်တာတွေဖြစ်မယ်ပြီးရင်နောက်တစ်ခါကျတော့ဗာလဲဆေးလေးတောက်တဲ့သူတွေနော်အရက်တောက်တဲ့သူတွေပြီးရင်တခြားတော့ပေါ့နော်အဲ့ဒါဒီကြောင့်ဒီဟာလေးတွေကကြတော့ဒီသွေးကြောနံရံလေးတွေမှာဒီအစီခဲလေးတွေဖြစ်လာတယ်ပေါ့နော်ဒီစီခဲလေးအဲ့တော့အဲ့ဒီအစီခဲလေးတွေကကြတော့တဖြည်းဖြည်းနဲ့နှစ်တည်ကြာတဲ့အခါကျတဖြည်းဖြည်းနဲ့သူကပိုများလာတယ်ပေါ့နော်အရင်ကဆိုရင်သူကဒီလောက်လေးပဲအရင်စမယ်စပြီးတဲ့အခါကျရင်ဖြည်းဖြည်းနဲ့ကြီးလာမယ်များလာမယ်ပေါ့နော်အဲ့တော့ပုံမှန်သွေးကြောဒီလိုမျိုးလေးဖြစ်နေတာဒီလိုမျိုးလေး size ကိုမှကိုကဒီသွေးကြောလေးတွေပိတ်လာရဲဆိုရင်အရင်ကဆိုရင်ဒီမှာဆိုရင်100%သွေးကြောကလည်းပတ်နေတယ်ပေါ့နော်အဲ့ဒီအချိန်မှာဒီသွေးကြောအစီခဲလေးတွေပိတ်သွားတဲ့အချိန်မှာသွေးလက်ပတ်မှုကဒီနားလေးမှာဘယ်လောက်ပဲကျန်မလဲဥပမာပြ80%ကျန်ရင်လည်းကျန်မယ်တကယ်လို့အဲ့ဒီအစီခဲရကြီးလာတယ်ဆိုရင်50%လည်းဖြစ်သွားမယ်30%လည်းဖြစ်သွားမယ်20%လည်းဖြစ်သွားမယ်ပေါ့နော်